DVB ပရိသတ်များခင်ဗျာဒီကနေ့တွေ့ဆုံမိန့်မြန်းခန်းအတွက်ကျွန်တော် DVB Studio ကင်မရာကိုဖိတ်ကြားထားသေးပါတော့ကျွန်တော်တို့ဒီဤတွင်မှာထုတ်ဝေတဲ့ပြည်သူခေတ်ကြံတဲ့မှာပြည်ထောင်မြန်မာနိုင်ငံရဲ့ပြည်ထောင်စုလွှတ်တော်အနည်းကြီးဝေးကြီးဆိုတဲ့ခေါင်းစဉ်နဲ့အခန်းဆက်ဆောင်ပါတူပြည်သားခဲ့တဲ့ကွန်ဒင်ဖြစ်ပါတယ်ကွန်ဒင်နေတဲ့ပြည်သူခေတ်မှာအခုရေးလာခဲ့တဲ့ဆိုတော့ပိုင်းပေါင်း80ကျော်လောက်တောင်ရှိပြီလို့ကျွန်တော်သိရပါတယ်အဲ့တော့ဟိုဒီလိုပြည်သူပြည်ထောင်စုလွှတ်တော်နဲ့ပတ်သက်ပြီးတော့ဒီဝေဖန်သုံးသပ်ချက်ဆောင်ပါတွေရေးဦးတဲ့ဟိုဘယ်လိုလှုပ်ဆောင်မှုတွေရှိခဲ့လဲနည်းနည်းသိချင်လို့ဟုတ်ကဲ့ကျွန်တော်တို့ကဒီ2008ဖွဲ့စည်းပုံကိုစားရလက်မခံခဲ့ပါဘူးဆိုတော့2008ဖွဲ့စည်းပုံအရ2010ရွေးကောက်ပွဲဖြစ်လာတယ်အရွေးကောက်ပွဲကနေပြီးတော့လွှတ်တော်အစိုးရတရားစင်ရေးစားတဲ့ဒီအုပ်ချုပ်ရေးတရားစင်ရေးဥပဒေပြေမှန်နိုင်နေပေါ်လာတယ်ပေါ်လာတော့ခါကျတော့လွှတ်တော်ဆိုတာကျွန်တော်တို့ဒီနှစ်ပေါင်း1962ခုနှစ်ကစပြီးလွှတ်တော်ဆိုတာမရှိခဲ့ဘူးမဆလာခေတ်ရှိခဲ့တက်တန်းလွှတ်တော်ကလည်းတကယ်ကျတော့ဒီတပါတီအနာဂျစ်စနစ်ကလက်ညှိုးထောက်ကောင်းကြီးလွှတ်တော်ဆိုတော့ကျွန်တော်တို့ထင်ခဲ့တာကတော့ဒီလွှတ်တော်ဒီလည်းလက်ညှိုးထောက်ကောင်းကြီးလွှတ်တော်လိုပဲဖြစ်မယ်လို့ပဲကျွန်တော်ထင်ခဲ့ရတာဒါပေမဲ့ကျွန်တော်တို့စောင့်ကြည့်နေတဲ့ကာလအတွင်းမှာပဲလွှတ်တော်တွေမှာအပြောင်းလဲတွေသွားတွေ့ရတယ်။လွှတ်တော်ကိုယ်စားလှယ်တွေကလွတ်လပ်လပ်ရောစွဆွေးနွေးခွင့်တွေရှိလာကြတယ်၊ပွင့်လင်းမှုတွေမြင်လာကြတယ်။အဲ့ခါကျတော့ထင်သလောက်မဆိုးဘူးပေါ့နော်။အဲ့လိုထင်သလောက်မဆိုးဘူးလို့မြင်တဲ့ခါကျတော့ဟိုဒီလွှတ်တော်ကိုပဲကျွန်တော်တို့အပြည့်စုံဘောပေါ့လေးလာသုံးသပ်ပြီးဝေဖန်ရင်ကောင်းမယ်ဆိုရဲအတွေ့လေးရတယ်။ရတော့အဲ့ဒီတော့ကဟိုဆရာဦးစိုးသိန်းပေါ့နော်။ဆရာမောင်ဝန်သားရှိတယ်။ဆရာမောင်ဝန်သားနဲ့တိုင်ပင်တဲ့ခါကျသူကရေးပါ။သူ့ရဲ့ပြည်သူ့ခေတ်ကြံတဲ့မှာဖော်ပြယူရမှာပေါ့နော်။အဲ့လိုနဲ့သူကအားပေးတဲ့ခါကျကျွန်တော်ရေးပြတယ်ဒီရဲခါကြတော့လေဒီလွှတ်တော်ရဲ့လက်တွေ့လုပ်ငန်းစဉ်တွေကိုတိုင်တဲ့တော့လေးလာသုံးသက်တယ်ပြီးတော့အမေရိကန်ပြည်တော်စုရဲ့ဒီလွှတ်တော်လှုပ်ရှားမှုတွေနှိုင်းယှဉ်ပြီးတော့ဟိုမြင်နာတွေဝေဖန်ရေးပါတယ်အဲ့ဒါအခုဆိုဒီရေးတာကျွန်တော်အပိုင်း89အထိတော့ကျွန်တော်ရေးပြီးသွားပြီဟုတ်ဟုတ်နောက်တစ်ချက်ကောနော်အခုဆိုရင်ဒါကကျွန်တော်တို့ဒီလွှတ်တော်တက်တန်းရယ်ကျွန်တော်တို့လေးနှစ်လောက်ရှိတယ်ပေါ့ဟုတ်ကဲ့အဲ့ဒီတော့ဒီကာလကြီးတစ်ချောင်းလုံးမှာဒီလွှတ်တော်ရဲ့စွမ်းဆောင်ရည်နဲ့ပတ်သက်ပြီးတော့ကွန်ဒင်းနဲ့ဘယ်လိုမျိုးသုံးသပ်ချက်ပေးခြင်းအိုပထမတစ်နှစ်လောက်ကတော့သိတူးချမဟုတ်ဘူးနော်ဒီဒါပေမဲ့ဒီ2017လောက်ကစပြီးတော့လွတ်တော်အတော်လေးပြောင်းလဲတူတက်လာတယ်။နောက်အများပြည်သူတွေအကျိုးရှိတဲ့ဥပဒေတွေလည်းပြဋ္ဌာန်းလာနိုင်တယ်။ဒါပေမဲ့အဲ့ဒီဥပဒေတွေမှာကဟိုလိုအပ်ချက်ကရှိတော့မယ်။ဥပမာဆိုတော့ဗျာရက်ွက်ကြီးရဲ့အုပ်ချုပ်ရေးမှုများဥပဒေဆိုလို့ရှိရင်ဒါအရင်ကမရှိခဲ့ဘူးပေါ့။ရှိရဲအဲ့ခါကျအရင်တော့ကရက်ွက်ကြီးအုပ်ချုပ်ရေးမှုကိုအာမြို့နယ်အကြီးကခန့်အပ်တာပေါ့နော်။ဟုတ်တယ်။ဆိုတော့အဲ့လိုအခုဒီဥပဒေပြဋ္ဌာန်းလာတယ်ဥပဒေမှာအရက်ွက်ကြီးရဲ့အုပ်ချုပ်ရေးမှုကိုလူထုရတဆင့်တစင်ရွေးချယ်တင်မြှောက်တယ်ဆိုတော့ဒါကောင်းတာပေါ့ဗျာ။ဒါဆိုလည်းတကယ်တမ်းလူထုကတရရွေးချယ်တင်မြှောက်သလားဆိုမဟုတ်သေးဘူး။အဲရက်ွက်တစ်ခွက်တည်းမှာရှိရဲ့နေစည်ရင်ကိုစုလိုက်တယ်။စည်ရင်စုပြီးတော့တက်စင်ရအိမ်တော်ဦးစီးစရာကွက်နေပြီးသူတို့ကတယောက်ကိုစည်ရင်မှုဖြစ်ရွေးတယ်။အဲ့တော့ရက်ွက်တည်းမှာရှိအဲစည်ရင်မှုကြီးပေါင်းပြီးတော့မှအဲဒီစည်ရင်မှုတွေတည်းကနေပြီးတော့တယောက်ကိုရက်ွက်အုပ်ချုပ်မှုပြန်ရွေးချယ်တာဟုတ်။ဆိုတော့မရှိသေးတဲ့ဥပဒေပေါ်လာတယ်။ရွေးချယ်တင်မြှောက်တဲ့စနစ်ပါလာတယ်ကောင်းတယ်။ဒါပေမဲ့တကယ်တမ်းလူထုကအပြည့်အဝရွေးချယ်တင်မြှောက်ခွင့်ရှိသလားဆိုတော့မရှိသေးဘူး။တကယ်လို့ဒီဥပဒေသာရက်ွက်ထမရှိတော့အသက်ဆက်ရှင်နေပြည်ပြီးသားလူအားလုံးကသူတို့တကတယောက်ကိုအများသဘောနဲ့ရွေးချယ်တင်ပြောင်းမယ်ဆိုရင်အဲ့ဒီရက်ွက်ကြီးအုပ်ချုပ်ရေးမှုဒီလူထုကိုတကယ်ကိုစားပြီးတော့ပုံကိုဖြစ်လာလိမ့်မှာပေါ့ဆိုတော့ဥပဒေဒီအကောင်းတဲ့ဘက်ကဥပဒေတွေပေါ်လာတယ်ဆိုတော့လည်းအဲလိုအပ်ချက်တွေရှိတော့မယ်အဲ့လိုပဲဒီငင်းညာစွာစီတန်းလာလျှောက်တဲ့ဥပဒေဒါဆိုလည်းအစစပိုင်းမှာဆိုရင်အကန့်တချက်တွေအများကြီးရှိခဲ့အခုမှဒီအရာဖက်လူအဖွဲ့ကြီးများရဲ့ကန့်ကွက်ချက်ရတဲ့ဖြည်းနဲ့ဖြည်းရော့တာရေးရှိတယ်အဲတစ်ဖက်မှာလည်းဒီမီဒီယာနဲ့ပတ်သက်တဲ့ဥပဒေမီဒီယာနဲ့ပတ်သက်ဥပဒေတွေမှာလည်းအခုအချိန်ဒီတကယ်ကြတော့ဒီအစိုးရရဲ့အုပ်ချုပ်မှုပေါ့နော်အစိုးရရဲ့ပါဝင်စစ်ဖွဲ့မှုကင်းတဲ့စနစ်ကလုံးလုံးမရှိသေးတာလည်းတွေ့ရတယ်။အဲစိတ်မကောင်းတာကတော့တစ်ဖက်မှာကောင်းတဲ့ဥပဒေတွေပြဋ္ဌာန်းနိုင်သောညာလည်းတစ်ဖက်မှာဒီမတရားတဲ့ဥပဒေတွေခုထိမဖြတ်သိမ်းနိုင်သေးဘူး။ဥပမာဒီ1905ခုနှစ်အရေးပေါ်စီမံအဲဆို1905ခုနှစ်ဒီ1950ပြည်နှစ်1950ပြည်နှစ်အရေးပေါ်စီမံချက်အုပ်ဥပဒေတို့နောက်1905ခုနှစ်ဒီမတရားအသိဉာဏ်အုပ်ဥပဒေတို့နောက်ဒီအခုအင်မတန်ပြင်းထန်တဲ့ဒီနိုင်ငံတော်လျှို့ဝှက်ချက်ဥပဒေတို့စသဖြင့်နောက်ဟာဒီပူဆွေးတာဒီဟိုမဆလခင်မှာပထမဆုံးပြဋ္ဌာန်းခဲ့တဲ့ဥပဒေနိုင်ငံတော်၏အကျိုးစီးပွားနှောက်ယှက်ဟန်တာတို့မြိုင်အန်ဒီယမဟန်တာကကွယ်သည့်ဥပဒေဒါဆိုလည်းအခုဒီမှာဖြတ်သိမ်းနေတယ်ဆိုတော့ဒါရတော့အင်မတန်စိတ်မချမ်းသာစရာကောင်းတဲ့ကိစ္စတွေပဲနော်ဆိုတော့ကောင်းတာလည်းရှိပါတယ်ဆိုးတာလည်းရှိပါတယ်ဒါပေမဲ့ဆက်ပြီးတော့ဟိုတွန်းမယ်တွန်းကြမယ်ဆိုရှင်ပို့ပြီးကောင်းတဲ့အာဥပဒေတွေပြဋ္ဌာန်းလာနိုင်မယ်လို့မျှော်လင့်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့နောက်တစ်ချက်ကဟိုကျွန်တော်တို့ဒီလွတ်တော်200လုံးမှာကြည်လိုက်တဲ့ခါကျရင်ဒီလွတ်တော်ကိုယ်စားလှယ်တော်တော်များများပေါ့နော်ဟိုအရင်တော့ဒီစီဝိုင်းလုပ်ငန်းရှင်တွေတို့ဒါဟိုအရင်ခက်ကအစိုးရခက်ကဒီခရိုနီကြီးတို့ပါနေတာတွေ့ရဘူးနော်အဲ့ဒီလွတ်တော်ကိုယ်စားလှယ်တချို့ဆိုရင်လည်းသူတို့ဒီလွတ်တော်ဝဖွဲ့တဲ့ရေးရကော်မတီတွေမှာဖွဲ့ကောင်းဆောင်လိုမျိုးတည်ပါနေတာလည်းသူဥဆောင်နေတာလည်းတွေ့တယ်ဟုတ်ကဲ့အဲ့တော့အဲ့လိုမျိုးပါနေတဲ့ခါကျတော့ဒီလွတ်တော်ရဲ့ဒီအကျိုးစီးပွားနဲ့ပေါ့နော်သူတို့ရဲ့
ကိုဂျိုးစီပွားနဲ့ပဋိပက္ခဖြစ်လာတာမဆိုရင်ဒါပြည်သူလူထုတွေကလက်နောက်မှုတွေရှိတယ်မဆိုနိုင်ဘူးလားဆိုနေတာဟုတ်ဒါအကျိုးစီးပွားပဋိပက္ခလို့ခေါ်ပါတယ် conflict of interest ပေါ့တကယ်တော့လွတ်လွတ်ကူကူလည်းတယောက်ဟာဟိုနိုင်ငံတော်ကို trans အချင်းပြင်းထမ်းဆောင်နေတဲ့ပုံစံတယောက်ဖြစ်ရပါမယ်အဲ့လွတ်တော်ကူကူလည်းမှာတိကျအလုပ်ကိုပိုင်လုပ်ငန်းမရှိရပါဘူးအမေရိကန်ပြည်တော်စုမှာဆိုရှင်လည်းလွတ်တော်ကူကူလည်းလမ်းကြောင်းရွေးချယ်ပြီးဆိုလို့ရှင်သူတို့ရဲ့သက်ဆိုင်ရာစီးပွားလုပ်ငန်းတွေကျွမ်းကျင်မှုတွေကိုသူစွန့်လိုက်ရပါတယ်မဆရာဝန်ကစိတ်ဆက်ကူလို့မရဘူးနော်စီဝါကုမ္ပဏီပိုင်ရှာသူကုမ္ပဏီလုပ်ငန်းကိုခက်တရရနာထားတယ်ဒါဆိုရင်ကျွန်တော်ဒီကိုစလေပြည်သူလွှတ်တော်ကိုစလေပြက်ခွက်ထားမှာဒီအချက်ကိုပါတဲ့တယ်လို့ကောနေကြီးဆတာပေါ့အဲ့ဒါကတော့ဒီခက်တာလက်ရှိတိုင်းပြည်ရဲ့အခြေအနေမှာလွှတ်တော်ကိုစလေများဟုတ်ပြီးတဲ့ထောက်ပံ့ကြီးကလည်းတိတ်မပြေဝဘူးနောက်ကတခြားအခွင့်အရေးတွေပေါ့ဒါတော့အဲ့လိုနှိုင်းရှင်မတရားတယ်လို့လည်းဖြစ်မှာပေါ့အမေရိကန်ပြည်တော်စုမှာကြာတော့လွှတ်တော်ကိုစလေတယောက်အတွက်သုံးတဲ့ဘတ်ဂျက်ကအင်မတန်ကြီးမားပါတယ်လွှတ်တော်ကိုစလေတိုင်းမှာသူရဲ့ရုံးအဖွဲ့ပေါ့နော်ရုံးအဖွဲ့လည်းနှစ်ခုဝါရှင်တန်ဒီစီမှာထိုင်တဲ့ရုံးအဖွဲ့နဲ့တက်ဆိုင်ရမဲဆန္ဒနယ်မှာထိုင်တဲ့ရုံးအဖွဲ့အရုံးအဖွဲ့အတိုင်းမှာဆိုရှင်လေဟိုကိုဝန်ထမ်းကမရှိဘူးဆိုရင်၈ယောက်နဲ့၁၀ယောက်ကြားမှာရှိတယ်အဲ့အဲ့ဒီအတွက်ကိုနိုင်ငံကခွဲဘတ်ဂျက်ကိုချထားပေးတာပေါ့အဲ့တော့သူတို့မှအပြည့်အဝလုံဆောင်ရနိုင်တယ်အဲ့ဒီအတွက်ကြောင့်မလို့သူတို့ရှိပြီးသားမူလလုပ်ငန်းတာဝန်နဲ့တည်ကျင်းနဲ့ရန်နာနိုင်တယ်ကိုလာကတော့နေတာပေါ့ဗျာဟိုသူတို့ပုဂ္ဂလိကစီးပွားရေးလုပ်ငန်းမှာလုံရင်ရမယ်လာကတဲ့တော့လွတ်တော်ကိုယ်တည်းလာကအများကြီးနဲတာပေါ့ဒါပေမဲ့သူတို့ကိုယ်နဲ့တည်းရွေးချယ်ရလေဒီလုပ်ငန်းကိုလုပ်ချင်လို့လူထုကိုကုစားပြင်လို့သူရွေးချယ်ဒီလွတ်တော်ကိုယ်တည်းဘောရွေးချယ်တဲ့အခါကျတော့သူတို့စွန့်လွတ်ခဲ့ရတော့ကြည်ကျင်းနဲ့နဲ့စွန့်လွတ်ကြပါတယ်ကျွန်တော်တို့စီမှာကျတော့အဲ့လိုမျိုးမပြတ်သားတာရှိတယ်ဟိုဥပဒေရလည်းမပြတ်ထန်တာဘူးလွတ်တော်ကိုယ်တည်းတယောက်ဒီအဲ့ဒါဖွဲ့စည်းပုံအခြေအနေတွေမှာအဆမပြတ်ထန်တာဘူးလွတ်တော်ကိုယ်တည်းတယောက်ဒီတိကျလုပ်ငန်းကိုယ်ပိုင်လုပ်ငန်းမရှိရဆိုပြတ်ထန်မှာမရှိမရှိတဲ့အခါကျတော့ဒါကြီးကိုပြင်မဲ့ဆိုရှင်ဖွဲ့စည်းပုံအခြေခံဥပဒေအစပြင်ရလိမ့်မယ်။ဒါဘာဖြစ်ဖြစ်အကျိုးစီးပွားပဋိပက္ခရှိနေကြတော့အများအတွက်မကောင်းဘူး။ခုနပြောလို့တပ်တူရင်လုပ်ငန်းရှင်ကြီးကတော်တော်လေးလွတ်တော်ကိုယ်စားလှယ်ဖြစ်ပြီးတော့လွတ်တော်တွေကတပ်တူရင်တပ်တူလုပ်ငန်းကြီးကကော်မတီမှာသူကဥက္ကဋ္ဌဖြစ်နေတဲ့အခါမှာအဲ့ဒီကပြတ်တဲ့နဲ့ဥပဒေတွေဒီအဲသူတို့အကျိုးစီးပွားနဲ့တွားပြီးတော့အကျိုးစီးပွားတွေဆောင်ရွက်တာမျိုးဖြစ်မနေနိုင်ဘူးလား။ဒါမေးခွန်းထုတ်เสียဖြစ်လာတယ်။အဲ့လိုပဲစီးပွားပြည်တွင်းစီးပွားလုပ်ငန်းရှင်ကြီးကလွတ်တော်ကိုယ်စားလှယ်ဖြစ်တဲ့အခါကျတော့ဒီနိုင်ငံခြားရင်းနှီးမြှုပ်နှံမှုဥပဒေပြဋ္ဌာန်းတဲ့အခါမှာလွှတ်တော်လက်မှာအများကြီးတိုက်ခိုက်နေတွေ့ရတယ်။ဒါသူတို့ရဲ့လက်ရှိအကျိုးစီးပွားကိုနိုင်ငံခြားကုမ္ပဏီများကဝင်ပြီးဆော့ဖတ်မှာကြောက်တဲ့အခါကျတော့ကြီးမားတဲ့တိုက်ခိုက်နေအများကြီးဖြစ်တာကြားရတယ်။ဆိုတော့အကျိုးစီးပွားပဋိပက္ခကတော့ပြည်နယ်သူကြီးရှောင်နိုင်မယ်ဆိုလို့ရှိရင်အကောင်းဆုံးပါပဲ။အဲ့လိုရှောင်မှုကလည်းဒီခုနပြောဖွဲ့စည်းပုံအခြေအနေဥပဒေကိုပြင်သွားပဲဖြစ်လိမ့်မယ်။ဟုတ်ပြီ။နောက်တစ်ချက်ကကျွန်တော်တို့ပေါ့တချို့ဒီလွှတ်တော်ချင်းတွေတခုကြည့်လိုက်တဲ့အခါကျမှပေါ့နော်။ဒီတိုက်ခိုက်ကိုယ်စားလှယ်အချို့တွေကျွန်တော်တို့အဆိုတွေတို့ဥပဒေကြမ်းတို့တင်ပြတဲ့ခါကျရင်ကျွန်တော်ပြချခံရတယ်ထောက်ခံမှုမရတယ်အများကြီးတွေ့ရပါတယ်ဒါပေမဲ့လည်းဒီအာဏာရပါတီနဲ့လည်းဝန်ကြီးဌာနတင်တဲ့အဆိုတို့ဥပဒေကြမ်းတို့ဆိုရင်လွယ်လွယ်ကူကူနဲ့ပဲထောက်ခံမှုရပြီးတော့ကြားရတာမျိုးရှိတယ်ဒီလိုခြေနေမျိုးပုံမှာကိုယ်အနေနဲ့ဘယ်လိုသုံးသပ်ချက်ပေးချင်လဲအဲ့မှာတခုတွေ့တာဗျာဒီလွတ်တော်ရဲ့တည်ဆောက်မှုပုံစံတဲ့တခုလုံးလို့ကအတိုက်ခံမရှိအောင်ထားရတယ်မရှိအောင်ထားပြီးတော့သူတို့ပြောတော့ပူပေါင်းဆောင်ရွက်ကြဟိုသဘောထားမတူတော့မှဟိုပါတီချင်းမတူတော့မှပဲအတူတူကပူပေါင်းဆောင်ရွက်ကြဆိုအဲ့တော့သူကဂုံယူဝင်ကြွားစွာနဲ့ဂုံယူနှံ့ကြပါသူပြောတာ။ငါခက်တာကျွန်တော်တို့တချို့တိုက်ခန့်နေလူကျွန်တော်မျှော်လင့်တဲ့လှုပ်တော့ကိုယ်စီအဲ့ဒါကိုကျင်းတဲ့လက်ခံပြီးတော့အဲ့တိုင်းမှာရည်တည်နေတာတွေ့ရတယ်။ဒါတကူကထူးခြားချက်ပေါ့။အဲ့နောက်တစ်ခုကတကယ်ဖြစ်တင်တာလှုပ်တော့ကိုယ်စီလည်းများသည်သူတို့ရဲ့အဓိကတာဝန်ကဥပဒေပြူတာအခုကအဥပဒေပြောင်းမဲ့ကိစ္စတော့အစိုးရကိုတာဝန်ပေးရတာပြန်တယ်။ကဲဒီကိစ္စတစ်ခုပေါ်လာတဲ့အစိုးရဥပဒေကြမ်းတင်ပြူပြီးတော့တင်ပါဆိုတာမျိုးပေါ့။အဲသူတို့ကိုယ်တိုင်လောမလောကိုသူတို့ကိုယ်တိုင်မလုပ်တော့ဘူး။သူကအစိုးရကိုတာဝန်ပေးလိုက်တယ်။အဲအစိုးရရဲ့သက်ဆိုင်ဝန်ကြီးဌာနကြီးကလည်းဥပဒေကြမ်းတွေပြူတယ်ပေါ့ဗျာ။တင်တယ်ပေါ့ဗျာ။အဲ့လိုဖြစ်ရတဲ့အတွက်တကယ်တော့ဒီလွတ်တော်ကိုယ်တိုင်ကိုနှိုက်ကွာဥပဒေကြမ်းပြုစုခြင်းသူတို့ရဲ့အဓိကတာဝန်ဖြစ်တယ်။အဲ့ဒီကြောင့်သူတို့ဥပဒေကြမ်းပြုစုတင်ပြရမယ်ဆိုတာမျိုးပေါ့။အဲ့လိုမျိုးသူတို့တေချာသိနားလည်တင်တယ်တင်တယ်။